မေသမီးလေးတွေဒါပဲလေးရအောင် Gun Skin Care Baby Diaper ကဂျပန်ကမ္ပဏီကနေထုတ်လုပ်ထားပြီးရေချောက်ခွက်စာဆုပ်ယူနေတာကြောင့်ရိုးစိတ်နဲ့လုံးဝမရှိတဲ့အပြင်၆သိန်းမှုအပူညာစီတယ်ခလေးတို့တလေးတို့ချစ်တယ် We love Gun G-O-O-N Gun Hello, hello, hello.